ဒီတော့ယူဖို့စုတောင်းရင်အဲ့ဒါဘဝတိုင်းမှာလိုနေတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်ဟုတ်လားပေးဖို့စုတောင်းတာဟာဘဝတန်ត្រာဆက်စပ်မှာပြည့်စုံနေတယ်ဟုတ်လားပူဇော်နေတယ်လို့ဒါလို့အဓိပ္ပာယ်ရတယ်နော်အဲ့တော့ပေးရတဲ့ပီတိနဲ့ယူရတဲ့ပီတိလည်းမတူပါဘူးပေးတယ်ဟုတ်လားပီလိုက်ရတာကုလိုက်ရတာလှူလိုက်ရတာเนาะဒါအလုံးကိုပီတိဖြစ်เสียကောင်းเนาะယူဟာကတော့ပေးတဲ့လောဘတွေဥစည်းနေဟုတ်လားပေးရတာကတရားတရားတွေစေတနာတွေမေတ္တာတွေကရုဏာတွေဥစည်းပြီးတော့ပေးနေကြတာเนาะဒါကြောင့်မလို့အလူဒါနတကုပြုပြီးဘာစုတောင်းอ่ะပေး၍မကောလူ၍မခံဖြစ်ပေရစေစုတောင်းစုတောင်းပေါ့ဗျာသူတောင်းมาရနော်အရှင်ပြပြည့်နိုင်မှမလားမိเสียရှိဘုံဘုံတော်မြတ်စွာဘုရားလက်ထက်ကတကယ်ပြည့်မကုန်လူရင်မခံတောင်းစုပြုပြီးတော့ပြည့်တဲ့တထီးတယောက်ရှိအနာတပိန်တို့ဝိတာခါတို့မဟုတ်ပါဘူးဘေးတဲ့စိတ်တသူကျွဲဘယ်သူတဲ့စိတ်တသူကျွဲစိတ်တသူကျွဲအကြောင်းနည်းနည်းပြောပြပါမယ်ဒါဝိဓိမျိုးကနေပြီးတော့ယူဇနာ30ဝေးတဲ့နေရာမှာမေဇိကာတန္တမျိုးဆိုတာရှိယူဇနာဘလောက်ဝေး30နော်စာပေမှာတော့အမျိုးမျိုးပြောကြတာပေါ့တယူဇနာကို12မိုင်ခွဲလို့နော်10မိုင်တလို့ပြောကြအဲ့ဒီတော့မာစီဆရာတော်ဘုရားကြီးသုံးသပ်ထားတာတော့ဘုံဘုံတော့10မိုင်ဟာအနည်းဆုံးဖြစ်ပါနော်ဘာကြောင့်လဲဆိုတော့ဗုဒ္ဓဂါယာနဲ့ယာဇယုနဲ့ကငါယူဇနာဝေးกว่าတယ်လို့ဇာပေမာလာနော်ယနေ့ခေတ်မိုင်းနဲ့ပြောလို့ရှိရင်မိုင်း40ရှိတယ်ပေးတယ်နော်40ပတ်ဝန်းကျင်လောက်ရှိတယ်အဲ့ဒီတော့ငါယူဇနာတန်မိုင်းကိုအဲတယူဇနာကို10မိုင်းဆိုတော့ငါယူဇနာဆိုတော့40နော်နီးစက်တယ်ကွက်တီသွားကြနောက်ပြီးတော့ဘောဘောတော့မာဘောရိပင်နဲ့ဂါယာမျိုးနဲ့ဟာ3ကဝေးတယ်နော်3ကဝေးတယ်တယူဇနာကို4ကဝရှိပါတယ်နော်အဲ့ဒီတော့တယူဇနာရဲ့4ပုံ3ပုံပေါ့နော်အဲ့ဒီတော့ယနေ့မိုင်းနဲ့ပြောရင်6မိုင်သာသာလောက်ရှိတယ်ဟုတ်လားဒါလည်းပဲတည်သွားကြနောက်ပြီးတော့ရာဇဂျူနဲ့အရှင်သာရိပုတ္တရာရဲ့မွေးရမည်နာလန္ဒာကဘေးတိုင်နာလန္ဒာကတယူဇနာဝေးတယ်ဟုတ်လားနော်ယနေ့အရာ10မိုင်လောက်ရှိတယ်တဲ့ဗျာနော်အဲ့ဒီတော့အရာ၄သုံးသပ်ပြီးတော့ဒေယူဇနာ10မိုင်ဆိုတဲ့အစိုးကိုမာစီဆရာတော်ဘုရားကြီးကအတည်ပြုပါတယ်လက်ခံပါတယ်နော်ဒေယူဇနာ10မိုင်ဆိုတော့ယူဇနာ30ဆိုတော့မိုင်ပေါင်းဘယ်လောက်ရှိ240ဝေးกว่าတဲ့မြို့မှာမေဇိကာတန္တမြို့အဲ့ဒီမှာစိတ်ဓာတ်သူကျွယ်နေပါတယ်နော်စေတသူကျွယ်နေတယ်တနေ့တော့ဘိဇဝကိ၅ဦးတည်းကဘေးသာယမဟာနယန္တာကိုရောမြတ်ကြီးမေဇိကာတန္တမျိုးကြွဘိဇဝကိ၅ဦးတည်းမှာဇီနီယာအဖြစ်ပြောမယ်ဆိုရင်၄ပါးမြောက်နော်မဟာနံအသစီဆိုသွားတာဟုတ်နော်အဲ့ဒီအရှင်မဟာနံမေဇိကာတန္တမျိုးရောက်တော့မျိုးတဲ့ဆုံးခံကြွအရှင်မာနံရဲ့ရဟဏကိုရောမြတ်ကြီးရဲ့သွားဘုံလာဘုံနေဘုံတိုင်းဘုံစားဘုံတော့ဘုံနေကြည့်ပြီးတော့ကြီးညိုတယ်ကြီးညိုတော့စိတ်ဓာတ်သူကျွဲကအဲ့ဒါအိမ်ပင်သုံးကပ်ပြုစုပြီးတော့မာနံကိုရောမြတ်ကတရားဟောပါဘာလို့လဲတရားဟောဓမ္မနဲ့ကြီးစုပြန်ဆက်တယ်ပေါ့လေနော်ဘုံဘုံတို့ပေးเสียဟာဓမ္မပဲရှိပါနော်ဓမ္မနဲ့ပြန်ပေးရတယ်ဓမ္မနဲ့ပြန်ကြီးစုဆက်ရအဲ့လိုဓမ္မနဲ့ပြန်ကျေးဇူးဆက်လိုက်တော့တရားလဲနာပြီးရစိတ်ဓာတ်သူကျွယ်သောတာပန်ဖြစ်သွားတယ်ဟုတ်လားသာသနာတော်မှာမတုံမလုံတဲ့အစလတ္တတရားတရားရှိသွားပြီနော်အတ္တတသေရင်သေကံပဲသာသနာမစွန့်တော့ဘူးယရဏသုံးပါမစွန့်တော့သောတာပန်ဖြစ်သွားပြီဘေးသာကြီးအဲ့ဒီအချိန်ဘုရားနဲ့တွေ့ဘူးလားစိတ်ဓာတ်သူကျွယ်မတွေ့သေးဘူးနော်ဘုရားနဲ့မတွေ့ရသေးဘူးသောတာပန်ဖြစ်ပြီးတော့သူပိုင်တဲ့အမတကဥယျင်ကြီးကိုဘေးတဲ့သာလနာကိုလှူတယ်ကျောင်းဆောက်လှူတယ်
ဟုတ်လားကျောင်းသာလူတွေအယက်လေးမျက်နှာအယက်ရှင်မျက်နှာကလာတဲ့တန်ဃာတော်တွေကိုပြုစုတယ်စောင့်ရှောက်တယ်အဲ့ဒီတရင်ကြပြီးတော့လံရတော်ရန်လဝဲတော်ရန်ရှင်သာတိဗုဒ္ဓရာရှင်မမောက္ခလနှစ်ပါးကနောက်လိုက်နောက်ပါတပည့်ငါးရာစီနဲ့တပါးတပါးကို900ဆိုတော့ပေါင်းလိုက်တော့ဘယ်လောက်ဖြစ်သွားတထောင်တန်ဃာတထောင်နဲ့အဲ့ဒါစိတ်ဓာတ်သူကျွဲသရတရားကောင်းလွန်လို့သူကုံတဲ့နေကြော်ကြနေလို့အဲ့ဒါချီးမြောက်မယ်ဆိုပြီးတော့သာဝေထီကနေမေဇိကာတန်ဍကြွတယ်ဘိုင်ပေါင်းဘယ်လောက်တဲ့240ချီးချင်းကြွတာဗျာဟုတ်လားဘလို့ကြွတော့ချီးချင်းကြွเนาะအဲ့ဒီတော့အရှင်သာရိပုတ္တရာရှင်မောက္ခလန်နဲ့တပည့်တန်ဃာတထောင်ကြွလာတယ်ဆိုတော့စိတ်ဓာတ်သူကျွယ်ကခီဥကျိုးစိုးပြုသူကြောင့်ပင်ပြီးတော့အဲ့ဒါဖြော်ရည်တို့တောက်တော်ရည်တို့ကပ်ပေါ့လေကပ်ပြီးတော့ထိုင်နာနေတော့စိတ်ဓာတ်သူကျွယ်ကရှောက်တဲ့အရှင်ဘုရားတဲ့ခရီးပန်လာမန်းတော့သိပါတယ်ဘုရားဒါပေမဲ့လို့တပည့်တော်ကလည်းတရားနာရှင်နေတယ်ဖေယ။ဒါကြောင့်ဖေယတပည့်တော်ကိုတရားတူတူဟောတော်မူပါဖေယ။တရားဘယ်လိုဟောမှာ။တူတူဟော။သူချိန်မရလို့မဟုတ်ပါဘူး။သူမထိုင်နိုင်လို့လည်းမဟုတ်ဘူး။ဟုတ်လား။အရင်နာမှာပြင်းလို့လည်းမဟုတ်ဘူး။ရဟန္တာမတိမြတ်ကြီးဗာပြည့်လို့ပင်မနေလို့ခုမှခရီးရောက်မဆိုင်လေ။ခရီးရောက်မဆိုင်ပင်မနေတာပင်မနေလို့အဲ့ဒါတရားတူတော်ဟောပါဘုရားဆိုရောက်တယ်ဟုတ်လားဘုံဘုံတို့လည်းဒီနေ့ပင်မန်းနေတာဒါပေမဲ့ရှောက်ပါအောင်အဲ့တော့ဟောနေရအဲ့ဒီတော့တရားတူတော်ဟောပါဘုရားဆိုတော့အရှင်သာရိပုတ္တရာကဒဂါယီတို့လည်းခရီးပန်းလာတယ်ကွဒါပေမဲ့လို့ဒဂါရောကနာကျင်တယ်ဆိုရင်တော့တူတော်ဟောပဲဟောမယ်ဆိုပြီးတော့အရှင်သာရိပုတ္တရာကချီးမြှောက်ပါတယ်နော်အဲ့ဒီတရားလဲနာပြီးရောပိဒါယစိတ်ဓာတ်သူကျွဲယာဒုနှစင်းတက်သွားတယ်ဟုတ်လားစိတ်ဓာတ်သူကျွဲဘာဖြစ်သွားယာဒုနှစင်းတက်ယာဒုနှစင်းတက်သွားတယ်အရိယာယာဒုတက်သွားတာနော်အရိယာယာဒုတက်သွားတာငကွာပါတော့သောတာပန်နှစင်းတက်သွားတော့အနာဂံတဂရာဂံအနာဂံဟုတ်လားဘာဖြစ်သွားတာအနာဂံဖြစ်သွားတာဟုတ်လားအဲ့ဒီအချိန်ထိဖျားနဲ့တွေ့ပါလားမတွေ့သေးဘူးဗျာเนาะမတွေ့သေးဘူးအဲ့ဒီတော့စိတ်ဓာတ်သူကျွဲကတရားနာပြီးတော့ရှင်သာရိပုတ္တရာကိုပင်းတယ်အရှင်ဘုရားအရှင်ဘုရားမှုပြုတဲ့သံဃာတော်ရှင်သူမြတ်တွေမနှက်ပြန်တပည့်တော်ရင်စွန်းစားကြွပါဘုရားလို့ရှောက်တာဘေးနားမှာကျောင်းတိုင်ဘုန်းကြီးဟာရှိကျောင်းတိုင်ဘုန်းကြီးဟာဥဒ္ဒဓမ္မတဲ့သူကပုထုဇဉ်ပြီးတော့မှကျောင်းတိုင်ဘုန်းကြီးသွားရောက်တယ်မနှက်ပြန်ရဟန္တာမထေရမြတ်ကြီးတွေနဲ့အတူဆွမ်းသွားကြွပါဗျာ။ကျောင်းဘုန်းကြီးကစိတ်ကောက်နေပြီသူ့နောက်မှာပင်လို့ဒီတကငါမှပင်တိုင်းမဲမဲနဲ့ပင်နေပေါ့လေ။နောက်မှာလာပင်လို့လက်မခံဘူး။ဟုတ်လား။သုံးချိန်သုံးခါလျှောက်တယ်သုံးချိန်သုံးခါလုံးလက်မခံဘူး။ဘုန်းကြီးစိတ်ကောက်လို့။အဲ့ဒါဆိုရင်ရှင်ဘုရားသိမယ်ဗျာတဲ့။ကျောင်းတကကအနာဂံဖြစ်ပြီဆိုတော့စိတ်ဆိုးသေးလား။မစိုးတော့ဘူးဒေါသပဲပြီးပြီအရှင်ဘုရားမနဲ့ကြတိမာပါဘုရားဆိုတော့မနဲ့ကြတော့အစောကြီးတပိတ်လွယ်ပြီးပေါက်ချလာကြောင်းဘုံကြီးနော်တန်ခါတော့အရှင်သာရိပုတ္တရာတို့မကြွခင်သူကအစောကြီးပေါက်သွားတယ်ရောက်သွားပြီးတော့အရှင်ဘုရားကြွပါဘုရားကြွပါဘုရားဒီနေရာသတင်းသုံးပါဘုရားအေးဒါကငါထိုင်ဖို့လာတာမဟုတ်ဘူးပေါ့ငါစားဖို့လာတာမဟုတ်ဘူးပေါ့မင်းပြင်ဆင်ထားတာတွေဘယ်လိုတော့ဆိုတာငါလာကြည့်ကြည့်ပါဗျာကြည့်ပါဗျာလူရလည်းမိတ်ပါဖေရဆိုတော့ဇွန်ဝိုင်းကြီးကြည့်အင်းမင်းဇွန်ဝိုင်းရတော့အလွန်ကောင်းပါလေကွာဒါပေမဲ့လို့ဟုတ်လား तू ကနှိတ်ချင်လို့လာတာဟုတ်ကောင်းနေတဲ့အာလုံးပြည့်စုံနေတဲ့ကြီးမွန်ပြီးတော့မှလေဒါပေမဲ့လို့တခုတော့လိုနေတယ်အရှင်ဘုရားဘာလူတော့ဗျာမိတ်ပါကြီးကွာတဲ့မင်းဇွန်ဝိုင်းနဲ့မှတခုတော့မတွေ့ဘူးကွာဘာတော့ဖရနှမ်းပြေမုံမတွေ့ဘူးလေဟုတ်လားစိတ်ဓာတ်သူကျွဲတတိမဖြစ်ခင်သူမျိုးယုတ်ကနှမ်းပြေမုံလုံရောင်းလာတာတဲ့မျိုးယုတ်နဲ့ဒါပြောစပီလို့ဆိုဒါဆဲတာဟုတ်လားစပီလို့ဆိုပါလားဆဲတာမ
မင်းခုမှကြီးကျယ်မနေနဲ့တတိပြောဟာလုံးမနေနဲ့ဟုတ်လားမင်းရဲ့ဈေးမြက်ကမင်းနှမ်းမြက်မဟုတ်လောက်ရောင်းလာတဲ့ဘဝကလာတာပါကွာဒါမျိုးပြောတာနော်အဲ့ဒီတော့စေတသူကြီးကအရှင်ဗျာရန်တော်နေဆိုတာတလူစကားမျိုးမပြောသင့်ပါဘူးခင်ဗျာပြောတယ်ကွာဘာဖြစ်တော့ဟုတ်လားเจ้าဘုံကြီးကเจ้าဘုံကြီးကအဲ့ဒါစိတ်တည်တိုးနေတာနော်စိတ်တည်တိုးဟုတ်ကတော့အရိယာတကားဆိုတော့မသိတော်လို့ဒါတလူမပြောပါနဲ့ဘုရားတလူမပြောပါနဲ့ဘုရားရောက်တယ်အေးเจ้าတကားမင်းကငါဆရာလောက်တာမင်းเจ้าဆိုတော့လောက်မှာပေါ့အေးအဲ့ဒီတော့မင်းเจ้าမနေဘူးกว่าဆိုဆင်းသွားမင်းเจ้าမနေဘူးกว่าအရှင်ဘုရားတရင်တော်မှာဘုရားနေပါဘုရားနဲ့တောင်းပါနဲ့မနေဘူးกว่าသွားမယ်ဟုတ်လားမင်းเจ้าနေတော့မင်းကဆရာလောက်တယ်ပေါ့လေเจ้าနိုင်ဘုန်းကြီးနဲ့အဲ့ဒါเจ้าဘုန်းကြီးနဲ့ရံပြေကြเจ้าတကားမဖြစ်ပါဘူးဘုန်းကြီးကတဖက်တည်းပြေအဲ့ဒါနဲ့ဘယ်သွားတော့ဆိုတော့ဘေးတိုက်ဥအောင်ဘုရားသွားလျှောက်တာဘုရားကမြန်သူ့ဘက်ပါမလားလို့ပေါ့လေအဲ့ဒါယူဇနာ30နော်မိုင်140လမ်းလျှောက်ပြီးတော့ဘုရားစီသွားပြီးတော့ဘုရားလျှောက်သူပြောတဲ့စကားဒီစိတ်ဓာတ်သူကြောကပြန်ပြောတဲ့စကားဒီတလုံးမကြံပြန်လျှောက်တော့ဘုရားကသင်ချစ်တာသင်မှားတာသင်မာတာအဲ့ဒီတော့သွားစိတ်ဓာတ်သူကျဲเจ้าတကားကိုပြန်ပြီးတော့တောင်းပန်ကြီးဆိုတော့သူ့ဘက်ကများပါမလားလို့သွားတိုင်တာဖြစ်လောက်တယ်နေလားနော်အဲ့ဒီမှာသူ့ဘက်ကမပါဘူး तू အမားနေတာလေဘယ်လိုလုပ်ပါလို့ရအဲ့ဒီတော့ပြန်တောင်းပန်ရဘုရားကပြန်ပြီးတော့တောင်းပန်တဲ့နေ့မပြောလိုက်ဘုရားကနေမပြေးလိုက်နော်ဘာကြောင့်လဲပြန်လာအောင်လို့မိုင်140လမ်းလျှောက်သွားတယ်ပြန်လာမယ်မန်ကြီးလုံးလို့မန်ချိုးဖို့ဟုတ်လားဘာလို့ဖို့မန်ချိုးပါနော်သူကပုထုဇဉ်ဒါပေမဲ့เจ้าနိုင်ဘုန်းကြီးဆိုတဲ့မန်ရှိနေတာလေအဲ့ဒီမန်ချိုးอ่ะဟုတ်လားဒါကြောင့်မလို့တောင်းမနဲ့နီးလမ်းမပြောလိုက်ဘူးဟိုကြတော့စေတသူကျွဲဒကာကြီးငာမပါတယ်ငါကိုဂွန်းလပါတောင်းမစေတသူကျွဲကလည်းဖះလို့တော့သိတယ်လေပြန်သွားအောင်ပါဟုတ်အဲ့တော့ခွင့်မလို့နိုင်မှုဖះဟုတ်လားမတော်မတဲ့ကိုယ်တော်ခွင့်မလို့နိုင်မှုဖေရဒေါသထွက်လို့မဟုတ်ဘူးเนาะဖေရကပြန်လာအောင်ဆိုတော့ तू ကလည်းပြန်သွားဖို့လို့ရခွင့်မလို့မှပြန်သွားမှာဟုတ်သုံးချိန်သုံးခါတောင်းမှန်တယ်တောင်းမှန်တယ်ခွင့်မလို့ဘူးခွင့်မလို့ဘူးမကြည်ချမ်းနိုင်မှုဖေရမကြည်အေးနိုင်မှုဖေရအဲ့ဒါစိတ်တက်ကြည်ကြဘလို့တောင်းမှန်မရအဲ့ဒါတော့စိတ်တက်ကြပြီးတော့ဖေရစီပြန်သွားမိုင်140တခါချင်းချင်းပြန်ကြောင်းမှန်ကြပြီပေါ့ဟုတ်လားဘုရားစီသွားတော့ငါတက်ခေါက်ပြန်လာတော့တက်ခေါက်ခုတစ်ခေါက်ပြန်သွားတယ်သုံးခေါက်ရှိသွားနော်အဲ့ဒီတော့ဒီလောက်ဆိုတော့မှန်ကျိုးသွားတော့မှဘုရားကအဲ့ဒါတရားဟောမှန်ချပြီနော်တမန်တော်တစ်ပါးထဲပြီးတော့တောင်းမှန်တဲ့နီလံပြောပြလိုက်နော်အဲ့ဒါမိုင်140တခါပြန်လျှောက်၄ချိန်ပြည့်သွားနော်၄ချိန်ဖြစ်သွားဟိုးကြတော့เจ้าတကတောင်းမှန်နော်เจ้าမှန်ပြီးတော့အဲ့ဒီနာစိတ်တူကြမြင်လောက်တဲ့နာမှာတမန်တော်ယဟန်နဲ့အဲ့ဒါဒေသနာကြားနော်เจ้าတကကြီးကလည်းအဲ့ဒီတော့မှခွန့်လွတ်နောက်ပိုင်းဘုရားကမှန်ကြသွားတော့ဩဝါဒတွေပြီးဘုရားဩဝါဒတိုင်ကျင့်သုံးတော့အဲ့ဒီเจ้าနိုင်ဘုန်းကြီးယဟန်နာဖြစ်သွားတယ်ဗာဖြစ်သွားပါဋိသင်္ဘိတာ၄ပါးနဲ့ပြည့်စုံတဲ့ယန္တာဖြစ်သွားတယ်တဲ့ဗျာနော်ဘုဒ္ဓဇေနောကမန်ကြီးနေတာနော်အဲ့ဒီမန်ချိုးလိုက်တဲ့အခါကျတော့ဘေးသက်ကြီးတခါတည်းတရားတူရသွားတာနော်အဲ့ဒီကိစ္စတွေပြီးတဲ့အခါကျတော့အဲ့ဒါဘုရားနဲ့နော်ဂျာတဲ့ကဥဒ္ဓဓမ္မနဲ့ចောင်းတိုင်ဘုန်းကြီးနဲ့ပြဿနာဖြစ်ပြီးတော့ဘုရားစီမှာရောက်နေတာအခုကနော်အဲ့ဒီအချိန်ထိចောင်းတဲ့ကဘုရားနဲ့မတွေ့သေးဘူးတွေ့ပြီလားမတွေ့သေးဘူးအဲ့ဒီကိစ္စတွေပြီးသွားတော့မှเจ้าတကားကငါဖရာဘူးသွားမှတော်မယ်ဖရာသွားဘူးအောင်မယ်ဖရာသွားဘူးအောင်မယ်ဆိုတော့ဘင်းနိုင်ငါတယောက်တည်းသွားလို့တော့မတော်ဘူးတယောက်တည်းလည်းမသွားဘူးเนาะအဲ့ဒီတော့ဖရာဘူးခြင်းတဲ့ပုံကိုယ်တွေအကုန်လုံးလာကြဆင်းရင်ပြကြလန်ခရီးအကုန်လုံးစားစေတောက်စေအကုန်လုံးဇေယိငိဒါဝင်ယူတယ်ဟုတ်လားဘုရားဘူးကြော်ညာလိုက်တဲ့တမျိုးလုံးဇေယိငိမ့်နဲ့ဟုတ်လားအဲ့ဒီတော့ဇေယင်းပေးကြတာတန်ခါးကယန္တော်တွေက900
ဘိက္ခုနီတွေက900ခုကဆိုရင်တော့သီလရှင်ဆရာလေးတွေပေါ့ဥပါဒကက900ဥပါဒိကမက900ယောဂီတကာတွေက900ယောဂီဓမ္မတွေက900ဘယ်လောက်ပြည့်သွား1000ပြည့်သွားသူတပည့်တွေကအလုံသမားတွေပါနေနဲ့သူမိတ်ဆွေတွေပါတွေက1000နဲ့အကုန်လုံးပေါင်းလိုက်တော့ဘယ်လောက်ပြည့်ဘုရားဘုဖွဲ့ကြီး3000ဟုတ်လားဘုရားဘုဖွဲ့ကြီးဘယ်လောက်သုံးတာဘောမောနောတရားဓမ္မတွေအဲ့ဒါလို့ဇေယျကြီးဘုရားဘုခေါ်ရင်လိုက်မလားဟင်လိုက်မလားပြောလေလိုက်မယ်မိုင်240လမ်းလျှောက်ရမှာနော်လိုက်အောင်မလားဘာလင်းမှမရှိဘူးလေဟမ်ဘာကားလဲတော့မမင်းအေယကွန်ဘာလာလုံးမနေနဲ့ဟုတ်လားလမ်းလျှောက်ရဟမ်တော်ပြီဟုတ်လားပြန်ရုပ်သိမ်းပါမိုင်းနေရ40လမ်းလျှောက်ရမှာတော့လူ3000ဟုတ်လားဘလောက်ကြီးညူဖို့ကောင်းလဲအဲ့ဒီလူ3000လမ်းမှာစားဖို့တောက်ဖို့အတွက်ရိတ်ခါတွေတင်တာကလှေ900နော်ရိတ်ခါတွေကဘလောက်လဲ900နဲ့ရိတ်ခါတွေတင်ကျန်တာတွေကတော့လမ်းလျှောက်ပေါ်လေဟုတ်လားဘုရားဘုဘွယ်ကြီးထွက်ကြထွက်တော့တနေ့ကိုတယူဇနာသွားတယ်တနေ့ကိုဘလောက်သွားတယူဇနာဆိုတော့ရှင်းမှာအဲ့ဒီရှင်းမိုင်နားတဲ့နေရာမှာပေးတဲ့ရေနော်ဒီလူ3000တဲဖို့ကိုကိုစားဖို့တောက်ဖို့ဘသူတွေကတာဝန်ယူတော့ပြောမယ်ဆိုလို့ရှိရင်ဘသူတွေကစပွန်ဆာပေးတယ်လဲပေါ့နော်ဘသူကစပွန်ဆာပေးတယ်လဲဆိုရင်ပေးတဲ့နေတီကစပွန်ဆာပေးတာဟုတ်လားဘသူကစပွန်ဆာပေးတာဟာနေတီကစပွန်ဆာပေးတာဗျာလူတွေတဲဖို့ဆိုပြီးတော့ဟိုမှာတော့ခန္ဓာဝါဒသိက္ခာတဲလို့ပြောတာပဲနေတီစောက်တာတော့သိက္ခာတဲတော့မပြည့်နိုင်ဘူးဖိုင်စရာဟိုတယ်လောက်တော့အဆင်းရှိမှာနော်အစမ်းတော့ကလည်းနတ်အစမ်းစာတွေတဲ့ဟုတ်လားတောက်စရာတွေပါဒီဘလောက်ကောင်းလဲဟုတ်လားနော်ဘုံဘုံတော့ဒီတသက်အဲ့လိုဟိုတယ်မျိုးနဲ့အဲ့လိုအစမ်းစာမျိုးစားဘူးပေါ့ဟုတ်လားနေတီကစပွန်ဆာပေးတာအဲ့ဒီတော့လူ3000ချမ်းချမ်းသာသာနဲ့ပေးသက်ရင်တရားခိုးရတယ်စားရတောက်ရတယ်လေ900ပေါ်တင်းလာတဲ့ပစ္စည်းတွေကကုံမို့နေနေသာသာပေးသက်လက်ပြားနဲ့တောင်မတို့ရဟုတ်လားလက်ပြားနဲ့တို့ရလားပေး၍မကုန်တို့ရမကန်ဒါတွေမဲလာဆိုတော့မကဘူးအဲ့ဒီနားတဲ့နေရာပတ်ဝန်းကျင်မှာရှိတဲ့လူတွေကအာစိတ်တလူကျွဲကတရာတရားကောင်းတယ်ဟုတ်လားစေတသူကျော်ရဲ့ဂုံတရင်နေကြပြီးတော့အဲ့ဒါမတိပဲနဲ့လက်ဆောင်နေလာပေးကြတာပေးတယ်ဘာတွေလာပေးတယ်ဟာလက်ဆောင်နေလာပေးတယ်အဲ့ဒီလက်ဆောင်နေကိုအဲ့ဒါဖျားဘူးဖွဲ့ကိုပြန်ဝေတာကုန်းတော်မကုန်နိုင်ဘူးတဲ့ကဲဇေယျငိမ့်နဲ့ဖျားဘူးကလက်ဆောင်ကလည်းရသေးမကောင်းဘူးလားကောင်းဒါပေမဲ့လမ်းလျှောက်ရတာတော့မကောင်းဘူးထင်တယ်အဲ့ဒါတမိုင်တနည်းကိုတမိုင်တမိုင်နဲ့လေအဲ့ဒါနတ်တွေကပဲအကုန်စပေါ်စာပေးတယ်လူတွေကလက်ဆောင်လာပေးတယ်နော်မရောတဲ့ပြင်တူးတောင်နေသေးတယ်သူဟာလေအဲ့ဒီတော့တာဝတိရောက်ဟုတ်လားယူဇနာကဘယ်လောက်တော့30တနေ့တယူဇနာသွားတော့ရက်ပေါင်းဘယ်လောက်သွားရ30တလာသွားတယ်တလာပြီးမှအဲ့ဒါတာဝတိရောက်နော်အဲ့ဒီစိတ်နှသူကျေဘုရားတဘုရားဘူးတော့မယ်နေအချင်းအာနန္ဒာကိုဘုရားကမိတ်နေจิตသာအာနန္ဒာဒီနေ့မွန်းတဲ့ချိန်မှာစေတသူကြောင့်ငါဖေရကိုလာရောက်ပြီးဘူးမြော်လိုက်ပဲ။နေ့စဉ်နေ့စဉ်ဖေရဘူးတွေအထောင်တောင်းလာဖူးနေတာပါပဲဖေရဘာမှမမိတ်နော်။ခုတော့ထူးထူးခြားခြားမိတ်နေဆိုတော့အရှင်အာနန္ဒာကသိလိုက်တယ်ဒါထူးထူးခြားခြားတော့ဖြစ်တော့မှာပဲ။အဲ့ဒီတော့မြတ်စွာဘုရားစေတသူကြောင့်မြတ်စွာဘုရားဖူးတဲ့အခါမှာဘလို့ထူးထူးဆန်းဆန်းဖြစ်ပါလဲဖေရ။จิตသာအာနန္ဒာသေးတာသူကျွဲငါဘုရားရှင်ကိုလာပြီးတော့ငါဘုရားရဲ့ခြေစုံလုံးကိုနဖူးနဲ့ဥတိုက်ပြီးတော့ဖူးလိုက်တာနဲ့တပြိုင်နဲ့ကောင်းငင်ကနေပြီးတော့အစင်းအယောင်ငါမျိုးရှိတဲ့နတ်ပန်းမိုးကြီးရွာချလိုက်မယ်ပါမိုးတဲ့နတ်ပန်းမိုးအယောင်မနှမျိုးငါမျိုးရှိတဲ့နတ်ပန်းမိုးကြီးရွာချလိုက်မယ်ရွာလာလဲပေးတဲ့ကျူးတူးကျဲတဲ့ရွာမှာမဟုတ်ဘူးဒူးစစ်မြုပ်အောင်ရွာဟုတ်လားတွေ့ဘူးလားအဲ့လိုမိုးမြွာလားတွေ့ဘူးပါရေခဲမိုးရွာတာတော့တွေ့မှာပေါ့လေမိုးသီးတွေကြာလား
ပြေဖို့လားပြန်ဟမ်အဲ့ဒီတော့အဲ့လိုပြင်မယ်ဆိုတော့လေသာဝတိတပီလုံးကပေးတယ်ဟာစိတ်ဓာတ်သူကြွယ်လာလို့ချင်းပွန်ပန်းမူတွေရွာမာတဲ့တကုပြာတိကနေထူးထူးဆန်းဆန်းပြင်မာတဲ့နဲ့တမျိုးလုံးကထွက်ပြီးတော့လက်ဆောင်ပစ္စည်းတွေနဲ့ပေးတယ်ဒီတော့အကြောင်းပေါက်ကနေတန်းစီပြီးစောင့်နေတာเนาะဘယ်သူမှအမိတ်မထုတ်ဘူးတိန်တယောက်မလာမနေရဟုတ်လားเนาะမကြိုမနေရတော့ဘယ်သူမှအမိတ်မထုတ်ဘူးเนาะတမျိုးလုံးကထွက်ကြိုကြဘုံရှင်ကံရှင်ဆိုအဲ့လိုဘုံမရှိတဲ့လူတွေကတော့အမိတ်ထုတ်နေရဒါတောင်လာတာမဟုတ်ဘူးเนาะပတ်စံပေးမှလာအဲ့ဒီတော့တန်းစီစောင့်နေတာဘေးတဲ့စိတ်ဓာတ်သူကျော်လာပြီတန်းစီစောင့်တော့တပတ်